အားလုံးမင်္ဂလာပါဒီနေ့ရဲ့ခေါင်းစဉ်လေးကတော့ထောက်ပံ့ကြည့်ရှုစောင့်ရှောက်ခြင်းကိုယ့်ရဲ့အဖွဲ့သားတွေကိုယ့်ရဲ့လူတွေကိုယ့်ရဲ့ပတ်ဝန်းကျင်ကိုခေါင်းဆောင်လုပ်တဲ့သူဒီထောက်ပံ့ပေးရမယ်ကြည့်ရှုပေးရမယ်စောင့်ရှောက်ပေးရမယ်ထောက်ပံ့ခြင်းကြည့်ရှုခြင်းကူညီပေးခြင်းပံ့ပိုးပေးခြင်းစောင့်ရှောက်ပေးခြင်းဒီအချက်တွေအားလုံးကိုခေါင်းဆောင်လုပ်တဲ့လူတွေလုပ်ဖို့စဉ်းစားပါအဲ့ဒီတော့ဘာတွေကိုထောက်ပံ့ပိုးပေးဖို့လိုအပ်တယ်လဲအလုပ်လုပ်တဲ့နေရာတွေမှာလိုအပ်တဲ့ resource အရင်းအမြစ်တွေအရာဝတ္ထုတွေနည်းပညာတွေဒါတွေကိုဘယ်လိုမျိုးထောက်ပံ့ပိုးပေးရမလဲကိုလုပ်ငန်းအတွက်ဘာတွေကိုထောက်ပံ့ပိုးပေးရမလဲစဉ်းစားပါအဲ့ဒီလိုပဲကိုလူတွေအတွက်ဘာတွေထောက်ပံ့ပိုးပေးရမလဲစဉ်းစားပါနည်းပညာအကူအညီတွေလိုနေတာလားငွေကြေးအရင်းအမြစ်တွေလိုနေတာလားသို့မဟုတ်လူအင်အားအရင်းအမြစ်တွေလိုနေတာလားဘာတွေထပ်ပြီးတော့ဖြည့်ဖို့လိုအပ်တယ်လဲလုပ်ငန်းအားကောင်းအောင်ဘာတွေပံ့ပိုးဖို့လိုအပ်တယ်လဲဖြည့်ဆည်းဖို့လိုအပ်တယ်လဲလူတွေပိုပြီးအားကောင်းလာအောင်ဘာတွေပံ့ပိုးဖို့လိုအပ်တယ်လဲဘာတွေဖြည့်ဆည်းဖို့လိုအပ်တယ်လဲအတွေ့ခေါ်တွေကိုလိုနေတာလားကိုယ့်ရဲ့လူတွေစီမှာစိတ်ဓာတ်ခွန်အားတွေလိုနေတာလားဒါမှမဟုတ်ပညာဉာဏ်ပိုင်းတွေလိုအပ်နေတာလားသို့မဟုတ်ကျွမ်းကျင်မှုတွေလိုအပ်နေတာလားဒါတွေကိုခေါင်းဆောင်လုပ်သူကကြည့်ရှုရမယ်လိုအပ်တာတွေကိုပံ့ပိုးပေးရမယ်အဲ့ဒီအပြင်ဖြည့်ဆည်းပေးရမယ်ထောက်ပံ့ပေးရမယ်ကြည့်ရှုပေးရမယ်စောင့်ရှောက်ပေးရမှာဖြစ်ပါတယ်အဲ့ဒီတော့ထောက်ပံ့ထားခြင်းပံ့ပိုးထားခြင်းတွေပြုလုပ်မှလုပ်ငန်းပဲဖြစ်ဖြစ်ပါလူပဲဖြစ်ဖြစ်ရပ်တည်နိုင်မှာဖြစ်ပါတယ်ပံ့ပိုးမှုဒီအရန်အရေးကြီးပါတယ်ထောက်ပံ့ပေးမှုဒီအရန်အရေးကြီးပါတယ်ကူညီပေးမှုဒီအင်မတန်မှအရေးကြီးတာဖြစ်ပါတယ်နေ့စဉ်ဘဝထဲမှာနေ့စဉ်လုပ်ငန်းထဲမှာကျင့်သုံးပါအမြဲတမ်းကိုဟာပံ့ပိုးထောက်ပံ့ပေးတဲ့ supporter ကောင်းတစ်ယောက်ဖြစ်တယ်ပံ့ပိုးပေးကူညီပေးနိုင်တဲ့သူတစ်ယောက်ဖြစ်တယ်ဒီလိုအမြဲတမ်းခံယူထားပါနိုင်ရန်လိုလူမျိုးဖြစ်ပါစေနွယ်ပင်လိုလူမျိုးမဖြစ်ပါစေနဲ့နွယ်ပင်ဟာသူများကိုမိခိုပြီးတော့တွေ့တက်ဖို့ပဲစဉ်းစားတယ်နိုင်ရဟာအမိခံကြီးဖြစ်တယ်သူများတွေကြိုက်တဲ့လောက်တက်လို့ရတယ်ကိုယ့်ရဲ့နိုင်ရန်ကြီးခိုင်ခန့်လေလေအများကတက်လို့ရလေလေဖြစ်ပါတယ်ဒီလိုပဲကိုယ်တိုင်လဲကိုပံ့ပိုးထောက်ပံ့ဖို့လိုအပ်တယ်လို့ကိုယ်လုပ်ငန်းကြီးကိုလည်းခိုင်ခန့်အောင်ပိုထောက်ပံ့ပေးဖို့လိုအပ်ပါတယ်အပင်တစ်ပင်မှာရေတောက်မြစ်အရေးကြီးတယ်လို့သိရှိပြီးတာဖြစ်ပါတယ်ဒီရေတောက်မြစ်ဒီအပင်ကြီးတစ်ပင်လုံးကိုပံ့ပိုးပေးတယ်ထောက်ပံ့ပေးတယ်ကူညီပေးတယ်လိုအပ်တဲ့အာဟာရတွေမြေဩဇာတွေအကုန်လုံးရေဓာတ်မြေဓာတ်ဩဇာဓာတ်တွေအလုံးကိုပံ့ပိုးထောက်ပံ့ပေးနေတာဖြစ်ပါတယ်ခေါင်းဆောင်ဟာကိုယ့်အဖွဲ့အစည်းနဲ့လူတွေအတွက်ဒီလိုပံ့ပိုးထောက်ပံ့ပေးတဲ့လူဖြစ်ဖို့အတွက်အထူးလိုအပ်ပါတယ်။ဒါကြောင့်အမြဲတမ်းစဉ်းစားပါသူတို့ရဲ့လိုအပ်ချက်ကပါလဲလုပ်ငန်းရဲ့လိုအပ်ချက်ကပါလဲငါလူတွေရဲ့လိုအပ်ချက်ကပါလဲဒါကိုငါဘာတွေကူညီပံ့ပိုးနိုင်မလဲဖြည့်ဆည်းပေးနိုင်မလဲသို့မဟုတ်ငါတို့အားလုံးရဲ့လိုအပ်ချက်တွေကိုရောဘယ်သူတွေကဖြည့်ဆည်းပေးနိုင်မလဲဘယ်လိုအရင်းမြစ်တွေယူရမလဲဒါတွေကိုလည်းစဉ်းစားရမှာဖြစ်ပါတယ်ခေါင်းဆောင်လုပ်သူကလည်းကူညီပါလူတို့တွေကလည်းပြန်ပြီးတော့ကူညီမယ်အပြန်အလှန်ကူညီဖိမခြင်းအဖြစ်ကျွန်တော်တို့ဟာရေရှည်ခီးစင်ကြီးကိုအတူတူတွားရမှာဖြစ်ပါတယ်ဒီတော့ပံ့ပိုးခြင်းထောက်ပံ့ခြင်းကြည့်ရှုခြင်းဆိုတဲ့အရာကိုဒီနေ့ကစပြီးလေ့ကျင့်ပါမိသားစုထဲမှာလည်းကျင့်ကြံပါကျင့်သုံးပါကိုမိသားစုအတွက်ငါဘာတွေထောက်ပံ့ပိုးပေးရမလဲငါဘာတွေကူညီပေးရမလဲတွေးပါမိသားစုအတွက်မရက်တည်မယ်သူတို့အတွက်စောင့်ရှောက်ပေးမယ်ကြည့်ရှုပေးမယ်ဒီလိုမျိုးနည်းနဲ့ဆိုလို့ရှိရင်တင်ဟာမိသားစုထဲမှာခေါင်းဆောင်ဖြစ်လာလိမ့်မယ်အလုပ်ထဲမှာဆိုရင်လည်းအလုပ်ခွင်မှာခေါင်းဆောင်ဖြစ်လာလိမ့်မယ်ပတ်ဝန်းကျင်မှာဆိုလို့ရှိရင်လည်းအများအားကိုလေးစားအားရတဲ့ခေါင်းဆောင်ကောင်းတစ်ယောက်ဖြစ်လာမှာဖြစ်ပါတယ်ထကြွနိုးကြားတနာတီးခံဝေဖန်ထောက်ရှုဤ6ခုကြီးတူကျင့်ရာတရားသည်ဆိုတဲ့အတိုင်းပဲ
ခေါင်းဆောင်ဖြစ်ခြင်းရင်ဒီ6ခုလုံးကိုယ့်ရဲ့အတွင်းထဲမှာကိုယ့်ရဲ့စိတ်ထဲမှာရှိနေအောင်ကိန်းအောင်နေအောင်လေ့ကျင့်ရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကိုဖိလစ်ပါမူရည်ဓာတုစာရေးဆရာဖူချိုစင်ကို credit ပေးပါတယ်ကျေးဇူးတင်ပါတယ်